အားလုံးပဲမင်္ဂလာပါဒီနေ့ vlog လေးကတော့နှစ်စဉ်ရိုးရမပြည့်ကျင်းပတဲ့မန်လေးမျိုးကဥပုပ်ပွဲတော်ကိုတွားရောက်လေးလာလေပတ်ရိုက်ကူးခဲ့တဲ့ vlog လေးပဲဖြစ်ပါတယ်ကျွန်တော်လည်းဥပုပ်ပွဲတော်ကိုပထမဆုံးအကြိမ်ရောက်ဖူးခြင်းဖြစ်ပါတယ်ကျွန်တော်လိုပဲတခါမှမရောက်ဖူးသေးတဲ့သူတွေအတွက်ဥပုပ်ပွဲတော်ဆိုတာဘယ်လိုမျိုးပွဲလဲဆိုတာကိုသိရစေဖို့အတွက်ကျွန်တော်ရိုက်ကူးခဲ့ခြင်းပဲဖြစ်ပါတယ်ကျွန်တော်နဲ့အတူတူလိုက်ပါကြည့်ရှုအားပေးကြပါအောင်ခင်ဗျာဥပုပ်ပွဲတော်ဟာမြန်မာနိုင်ငံမှာတခုတည်းသောတညနေခင်းသာကျင်းပတဲ့မြမရိုးရာပွဲတော်တစ်ခုဖြစ်ပါတယ်။ဥပုပ်ပွဲကိုမန္တလေးတိုင်းဒေသကြီးမန္တလေးမြို့မန္တလေးတောင်ချေအောင်မြေသာဆန်မြို့နယ်ဥပုပ်ရပ်ကွက်မှာနှစ်စဉ်ကျင်းပလေးရှိပါတယ်။နှစ်စဉ်ဝါကောင်လာဆန်း10ရက်နေ့တွင်ကျင်းပပြုလုပ်လေးရှိပါတယ်။အရင်တုန်းကတော့တညနေခင်းသာကျင်းပတဲ့ပွဲတော်ဖြစ်ပေမဲ့အခုအခါမှာတော့ဝါကောင်လာဆန်း10ရက်နေ့မတိုင်ခင်တရက်အလိုတွေကဈေးသည်တွေနဲ့စီကားနေတာကိုတွေ့ရမှာဖြစ်ပါတယ်။ဥပုပ်ပွဲတော်ဖြစ်ပေါ်လာတဲ့တမိုင်းကြောင်းကတော့မင်းတို့မင်းလက်ထက်မှာတောင်ပြုံးပွဲတော်ကိုတွားရောက်ပူဇော်ပါသကြတဲ့လေများဟာရွှေတချောင်းမြောင်းအတိုင်းတောင်ပြုံးအရက်တို့တွားရောက်ကြပါတယ်။တောင်ပြုံးပွဲမှာဈေးရောင်းချဖို့အတွက်ရေလန်းအတိုင်းလာတဲ့ဥသည်များဟာမန္တလေးတောင်ချီဥပုပ်အရက်မှာလေများကပ်ပြီးတော့မှခိတခဏနားခွေနဲ့ဈေးခင်းရောင်းကြပါတယ်။အဲ့ဒီလိုနဲ့ပဲတောင်ပြုံးပွဲမတိုင်ခင်တရက်တွင်ဥပုပ်ပွဲတော်ဖြစ်လာတယ်လို့ဆိုကြပါတယ်။ဥပုပ်ဟူသောနာမည်သည်လည်းဥများလုတ်ကန်ရာဥဖို့များတည်ရှိသောကြောင့်ဥဖို့ကိုအစွဲပြု၍ဥဖို့ရဟူသောအမည်ဖြစ်လာခြင်းဖြစ်ပါတယ်။ဥပုပ်ပွဲတော်လားအမျိုးသားအမျိုးသမီးကလေးတငယ်များ၏ကောင်းပေါ်မှာကြောက်ခဲပန်းလို့ခေါ်တဲ့တစ်ခဲစိမ်းလေးများကိုပန်းတရဘူးတပွဲခွေပြီးတော့ပန်းစင်ထားတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီတလေးကိုမိသည့်အချိန်ကစားခဲ့သည်ကိုသေချာမသိရတော့လေဥပုပ်ပွဲတော်တွင်သာတွေ့မြင်ရသည့်ချစ်စရာမြင်ကွင်းလေးတစ်ခုပဲဖြစ်ပါတယ်။ကြောက်ခဲပန်းအုပ်ထုပ်လေးတွေကိုရောင်းချနေတာပဲဖြစ်ပါတယ်။တစ်ခုကို1000ကျပ်ပါ။ဥပုပ်ပွဲတော်ကိုဥပုပ်ခိုးပွဲလို့လည်းခေါ်ကြပါတယ်။ဥပုပ်ပွဲကိုလာရောက်ရောင်းချကြတဲ့ဈေးသည်များဟာဥပုပ်ပွဲမှာဥပုပ်ခိုးခံရမယ့်အကြောင်းကိုတွက်ဆပြီးတော့မှမိမိအမျက်ကြံလောက်တဲ့ပမာဏဖြင့်ချရောင်းတတ်ကြပါတယ်။အိုးများထွက်ရှိရာရွှေဘိုနွယ်ငိမ့်ဘက်မှတစ်ဆင့်ပြန်လဲဝယ်ယူပြီးတော့ရောင်းချတာဖြစ်တဲ့အတွက်ရောင်းချတဲ့ဥပုပ်များမှာဈေးကိုတစ်ခါတည်းတွက်ပြီးတင်ထားပြီးဖြစ်ပါတယ်။ဥပုပ်ခိုးသူကလည်းစီဝါပြက်လောက်အောင်ထိခိုးခြင်းမဟုတ်သလိုဥပုပ်ပြန်တောင်းသူကလည်းတခိုးရိုးပြီးပြန်တောင်းခြင်းမဟုတ်ဒီကဥပုပ်ပွဲရဲ့ချစ်စရာလေးတစ်ခုပဲဖြစ်ပါတယ်။ဥပုပ်ခိုးသူကလေးများကဥပုပ်တွေကိုကြည့်ပြီးတော့ခိုးတတ်ကြတာလည်းရှိပါသေးတယ်။ဈေးစစ်၍မရတော့စွာတော့ဈေးသည်များဆိုလျင်လက်တက်ဆန်းပြီးတော့ဥပုပ်နှိုက်ယူခြင်းကြသလောက်အသက်ကြီးကြီးဈေးသည်များကိုတော့ဥပုပ်ခိုးရန်လက်ဆောင်တတ်ကြပါတယ်။ဒီဘက်ခေတ်မှာတော့အပျော်သဘောနဲ့ဥပုပ်ခိုးခြင်းတလေဟာမရှိသလောက်နှဲပါသွားပြီလို့ထင်မိပါတယ်။ဗီဒီယိုထဲမှာတွေ့မြင်ရတဲ့အတိုင်းပဲဥပုပ်တွေကအယောင်ဆုံးအရွယ်စားဆုံးပုံသဏ္ဍာန်အစုံနဲ့စုံလင်လှပသွားတွေ့မြင်ရမှာပဲဖြစ်ပါတယ်။ကစားစရာဥပုပ်တွေတာမကဘဲနဲ့ထမင်းချက်လို့ရတဲ့မြူးတွေကိုပါရောင်းချနေတာတွေ့ရပါတယ်။အယောင်သွေးစုံလင်လှပတဲ့ပြတိုင်းတောင်ပုံစံဥပုပ်ရုပ်လေးတွေဖျားပူဇော်စီမီထွန်းလို့ရတဲ့ခွက်ကလေးတွေပန်းအိုးလေးတွေမြေအိုးစုဘူးတွေအစားရှိသဖြင့်စုံလင်လှပစွာတွေ့မြင်ရမှာပဲဖြစ်ပါတယ်။ရောင်စုံဆင်ရုပ်လေးတွေအပြောသည့်ပုံစံဥပုပ်လေးတွေကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်။ဒါကတော့ထမင်းချက်လို့ရတဲ့မြေအိုးကြီးတွေပဲဖြစ်ပါတယ်။ဒါကတော့အယောင်ဆုံးဥပုပ်ငယ်လေးတွေပဲဖြစ်ပါတယ်။ဥပုပ်ငယ်လေးတွေကတော့ဘယ်ဟာပဲယူ10မျိုးကို9000ကျပ်ပေးရပါတယ်။ဥပုပ်ရုပ်လေးတွေသာမကဘဲနဲ့စက္ကူနဲ့ပြုလုပ်ထားတဲ့ပြတိုင်းတောင်ရုပ်လေးတွေဇီးကွက်ရုပ်လေးတွေကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်။ပိုးဝရုပ်လေးတွေပါပါသေးတယ်။ပွဲစည်းတန်းတစ်လျှောက်မှာမြမရိုးရာမုံတွေရောင်းချတဲ့ဆိုင်တွေလည်းအများကြီးရှိပါတယ်။မြမရိုးရာမုံတွေဆိုရင်လည်းအမျိုးအစားစုံလင်လှပါတယ်။ဒီမှာဆိုရင်လည်းဝါးကိုအခြေခံပြီးတော့မှပြုလုပ်ထားတဲ့ခမောင်မျိုးမျိုးအချင်းမျိုးမျိုးကိုလည်းဝယ်ယူရရှိနိုင်မှာပဲဖြစ်ပါတယ်။ကောင်းချင်းနဲ့ပြုလုပ်ထားတဲ့မုတ်ခေါ်ပြင်ပဲဖြစ်ပါတယ်။ဥပုပ်ပွဲတော်ကိုလာရောက်လည်ပတ်ကြတဲ့သူတော်များများရဲ့ခေါင်းမှာကြောက်ခက်ပန်းအုပ်ထုပ်လေးတွေကိုစောင်းထားကြတာမြင်ရမှာဖြစ်ပါတယ်။ကြောက်ခက်ပန်းအုပ်ထုပ်လေးတွေကိုစောင်းထားခြင်းအပြင်နေပူဒဏ်ကိုခံနိုင်မှာဖြစ်တယ်လို့ဈေးဘက်ဝင်တယ်လို့လည်းသိရပါတယ်။
ဒါကတော့မြန်မာရွေးရမုံတွေကိုရောင်းတဲ့ဈေးဆိုင်တွေပဲဖြစ်ပါတယ်မုံမျိုးစားကလည်းစုံစုံလင်လင်ရှိလာပါတယ်အနီးနားမျိုးတွေကနေလာရောက်လည်ပတ်တဲ့သူတွေများတာကြောင့်နေ့လည်ဘက်ဆိုရင်ပို့ပြီးတော့မှစီကားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ခဲရန်ချောင်းလို့ခေါ်တဲ့မုတ်တစ်မျိုးပဲဖြစ်ပါတယ်ကျွန်တော်တို့ဘက်မှာဆိုရင်တော့ကောင်းချင်းချီတောက်လို့လည်းခေါ်ပါတယ်ခဲရန်ချောင်းဆိုတာကလည်းကောင်းချင်းချီတောက်လိုမျိုးပဲဝါးချီတောက်တဲ့ကိုကောင်းချင်းနဲ့အချိုအီတွေရောပြီးတော့မှမီးဖုတ်ထားခြင်းပဲဖြစ်ပါတယ်ဒီခဲရန်ချောင်းဆိုတာကလည်းမြမရိုးရာမုတ်ပဲတည်ရတာတစ်မျိုးဖြစ်ပါတယ်ဒီနေ့တင်ဆက်ပေးတဲ့ဗီဒီယိုလေးကတော့ရိုးရာမပြည့်နှစ်စဉ်ကျင်းပတဲ့မန္တလေးမြို့ကဥပုပ်ပွဲတော်အကြောင်းလေးပဲဖြစ်ပါတယ်ဗီဒီယိုကိုကြည့်ရှုအားပေးကြတဲ့တငယ်ချင်းမိတ်ဆွေညီကိုမောင်မတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel ကိုလည်း like and subscribe လုပ်ပေးခဲ့ကြပါအောင်ခင်ဗျာနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ vlog တွေနဲ့အတူတူပြန်တွေ့ကြပါမယ်ခင်ဗျာ